မင်္ဂလာဆောင်တော့ဆိုမမရရပိုက်အောင်ချဲတို့အင်းငိမ့်ဖြူတို့ပေါ့နော်တကယ်ဟိုလူရင်းနေဆိုလို့ရှိရင်အကုန်လုံးငိုကြအောင်ဆော်ယူနန္ဒာတို့ဆိုအတကုံးကဟိုကိုရဲဟောအားနာပေါ့နော်အမျိုးသားတို့တို့ရဲ့အကုန်လုံးကတော်တော်ငိုကြပင်ကီလေးတို့အဲ့လိုပန်းနုပြုံမေတို့ပြီးတော့ခိုင်းလေး secret pieces အဖွဲပေါ့နော်အဲ့ဒါမဲ့တငယ်ချင်းတွေကပြောကြပါဥမာအေးမြတ်သူတို့ပါလို့ဆိုလဲဆဲရဆဲရပေါ့နော်ဒါမဲ့လဲသူတို့ကတော့ယူပေါ့နီနီရောပါလို့ဆိုလို့ရှင်လဲယူပေါ့နော်အဲ့အဲ့လိုမျိုးဘာလို့လဲဆိုတော့မသိဘူးအမှန်တကယ်ရောအဲ့လိုမျိုးပဲ covid တွေပါဖြစ်တဲ့အချိန်မှာလေအဓိကငငယ်လေးရတငယ်ချင်းတွေအပေါင်းတင်နေနေပဲနေရအဖွဲလိုက်နေပြီးတော့ covid ကာလမှာတယောက်တည်းဆဖြစ်သွားတဲ့အချိန်မှာအဲ့မှာ cycle နဲ့ဝင်ပြီးများယူလိုက်လာတော့မသိဘူးအဲ့လိုဖြစ်သွားတဲ့နေအဲအချစ်ကိုတွေ့ရှိရလဲဟုတ်ပါတယ်ခလေးမျိုးသားကတော့ support အပြည့်ပေးတယ်သူကဒီထပ်ပို့ပြီးတော့လှုပ်စေချင်တယ်ဥမာအကဆိုလို့ရှင်လဲသူကလုံးဝအောင်တိတ်တိတ်ချာချာပေါ့နော် international ပွဲတွေပါထိအောင်သူကလှုပ်စေချင်တယ်ပေါ့နော်အရန်စူးစမ်းစေချင်တယ်အခလေးတို့ dance studio ဆိုလို့ရှင်လဲသူကဒီထပ်ပို့ပြီးကြီးစေချင်တယ်အကအဖွဲ့ဆိုလဲဒီထပ်ပို့ကြီးစေချင်တယ်အဲ့ပြတော့အကလောကဆိုလဲသူအရန် support လုပ်ချင်တယ်ပေါ့နော်အဲ့လိုသူတို့တွေလည်း dance of the year တွေပါလှုပ်ထားတာဆိုတော့လေအဲသူတို့ကတော့ပို့ပြီးတော့ဒီထက်ပို့ကြီးထွားစေချင်တယ်ဒီထက်ပို့လည်းစ조사စေချင်တယ်အခက်အခဲရရှိအောင်သိရသို့တော့သူကဖောက်ထွက်ပြီး조사တာမျိုးပို့ပြီးအားပေးရဟုတ်အဲမင်္ဂလာဆောင်တော့ဆိုမမရရပိုက်အောင်ချဲတို့အင်းငိမ့်ဖြူတို့ပေါ့နော်တကယ်ဟိုလူရင်းနေဆိုလို့ရှိရင်အကုန်လုံးငိုကြအောင်ဆော်ယူနန္ဒာတို့ဆိုအတကုံးကဟိုကိုရဲဟောအားနာပေါ့နော်အမျိုးသားတို့သူတို့ရဲ့အကုန်လုံးကတော်တော်ငိုကြအောင်ပင်ကီလေးတို့အဲ့လိုပန်းနုပြုံမေတို့ပြီးတော့ခိုင်းလေး secret pieces အဖွဲပေါ့နော်အဲ့ဒါမဲ့တငယ်ချင်းတွေကပြောကြပါဥမာအေးမြတ်သူတို့ပါလို့ဆိုလဲဆဲရဆဲရပေါ့နော်ဒါမဲ့လဲသူတို့ကတော့ယူပေါ့နီနီရောပါလို့ဆိုလို့ရှင်လဲယူပေါ့နော်အဲ့အဲ့လိုမျိုးဘာလို့လဲဆိုတော့မသိဘူးအမှန်တကယ်ရောအဲ့လိုမျိုးပဲ covid တွေပါဖြစ်တဲ့အချိန်မှာလေအဓိကငငယ်လေးရတငယ်ချင်းတွေအပေါင်းအသင်းနေနေပဲနေရအဖွဲလိုက်နေပြီးတော့ covid ကာလမှာတယောက်တည်းဆဖြစ်သွားတဲ့အချိန်မှာအဲ့မှာ cycle နဲ့ဝင်ပြီးများယူလိုက်လာတော့မသိဘူးအဲ့လိုဖြစ်သွားမှတင်တယ်အဲအချစ်ကိုတွေ့ရှိရလဲဟုတ်ပါတယ်ကိုဆိုင်နဲ့ကလည်းခါလေးကိုပြန်ပြီးတော့ပွဲတွေလုပ်တယ်ပေါ့နော်ခါလေးတပွဲတော့ကိုဆိုင်နဲ့အာဘတ်ဒေးရှိုးဘတ်ဒေးရှိုးကတော့ကိုဆိုင်နဲ့အင်းအားကားထဲမှာတော့ခါလေးကိုအဖွဲကရဲအဲဂျားရဲမှာတော့ကိုဆိုင်နဲ့တိတ်မကပြစ်သေးဘူးနီနီနဲ့ကဇက်တိုက်ပါပဲအခုနီနီနဲ့ကတော့လက်ရှိကတော့ဇက်တိုက်ပဲပွဲတွေလက်ခံနေပါတယ်ဟုတ်အခါလေးကတော့ကွာအစောရေးရရှင်းတယ်โอ้ทําไมไม่ฉัดตัดผู้ဆိုလဲကြိုပြောရယ်ဥမာကွာ2ရောက်ပေါ့เนาะအတူတူနေရောက်မယ်ဆိုလို့ရှင်ဘာပဲပြောအကုန်အရာအားလုံးကပုံမှန်လင်းလင်းပြောထားတာပဲကောင်းတယ်အဲ့လိုပဲထင်တယ်ကွာတိလာဟိုခန်လေးမျိုးသားဆိုလဲခန်လေးကအစောကြီးကကြိုပြောပြီးသားဥမာทําไมไม่ฉัดตัดတာတို့ပြီးရင်ကကျင်တယ်အကအဖွဲကိုလဲဆက်လုပ်ချင်တယ်အလုပ်ကိုဆက်လုပ်ချင်တယ်အလုပ်ရက်ပြီးတော့အိမ်မှာမနေချင်ဘူးအဲပြီးွားလို့ရှင်မိသားစုပေါ့ခန်လေးကြမိသားစုကိုလဲအရန်အိုတံမိုးထားတဲ့ထဲမှာပါတယ်မိသားစုဟိုအချိန်ပေးမယ်အထူးသဖြင့်တူမလေးပေါ့နော်အဲ့ဟိုတခါလည်းဖြည့်ဘူးပါရခါလေးတူမလေးဆိုလဲချစ်ပေးနိုင်မှာလားပေါ့နော်ခါလေးတူမလေးခါလေးကအဖွဲခါလေးမိသားစုခါလေးတငယ်ချင်းတွေပေါ့တငယ်ချင်းတွေကလည်းဟိုအကုန်လုံးကဟိုဒီတိုင်းပဲဆက်နေမှာကွာတိလာအဲ့ခါလေးနိုင်အောင်ချင်းအောင်မယ်ဟိုအပြင်သွားချင်းလည်းသွားမယ်တငယ်ချင်းတွေသွားရင်သွားမယ်လွတ်လွတ်လပ်လပ် life ကိုပဲနေချင်တယ်ပေါ့အဲ့ဒါကိုကြုံညိရဲ့အဲကြုံညိရဲ့အတွက်ကိုရဲကလည်းသူလည်းသဘောကျတယ်သူကိုယ်တိုင်ကလည်းအဲ့လိုမျိုးပဲနေချင်တာဆိုတော့အဲ့ဆို okay ရပေါ့ okay ရောလက်ထပ်ကြရပေါ့နော်ဆိုတော့ဟိုအကျံပေးချင်တာဘာညာဆိုတာထက်ကွာဟိုနှစ်ယောက်အတူတူမနေခင်မှာကြုံညှိရင်အရာအလုံးအဆင်ပြေမယ်လို့ထင်တယ်လူတိုင်းပေါ့နော်အဲ့လိုကြုံမညှိဘဲနဲ့မပွင့်လင်းထားရင်ကြာတော့ယူပြီးမှဆိုရင်တော့ပို့ပြီးတော့အခက်အခဲဖြစ်မှာပေါ့ခါလေးကကြာအေးဆေးဖြစ်တယ်ဆိုတာမယူခင်ကလေးကဟိုအကုံတော်တော်များများကြုံညှိပြီးသားဖြစ်သွားပြီအဲ့အတွက်ယူပြီးမှဘာပြန်တာမှမရှိတော့ဟုတ်အဲ့လိုအဓိကကရဲ့လူတွေကကြာတော့အဲ့လိုပေါ့နော်ဟို body ပဲဆိုလို့ရှိရင်လည်းfix ဖြစ်တယ်ပေါ့เนาะပြီးွားလို့ရှင်နောက်တစ်ခုကျမ်းမာရေးပေါ့အဲတွေးလက်ပတ်မှုအကောင်းတယ်ခါလေးခဏအောင်ွားဆိုလို့ရှင်ဆရာဝန်ကပြောရွာကွာအဲတခြားလူတော်တော်များများဆိုလို့ရှင်ပြန်ပြီးတော့ recover ဖြစ်ဖို့ကနည်းနည်းကြာတယ်ခါလေးတို့ကြာတော့ညံ့တယ်ပေါ့เนาะခါလေးတို့ရဲ့အထက်ကဟို exercise တွေငငယ်ရလှုပ်ထားလို့လာတော့မသိဘူးအရန်ကတော့လေခါလေးတို့ကြာတကိုလုံးလှုပ်ရှားရတာခေါင်းကနေဟိုးခြေရောက်တိလှုပ်ရှားရတော့အဲ့လိုတွေးလက်ပတ်မှုအကောင်းလို့လားမသိဘူးဆရာဝန်တွေကပြောရွာတော့အဲ့လို recover ဖြစ်တာရမ်းညံ့တယ်ပေါ့เนาะပြီးတော့အဲ့ခါလေးချင်းကနေလောက်တဲ့အချိန်မှာလဲခါလေးတို့ရဲ့ခန္ဓာကိုယ်ကပုံမြမြန်ဟိုပြန်ပြီးတော့ကောင်းနိုင်တယ်ပေါ့နော်အဲ့အမျိုးအကျိုးကျေးဇူးတွေရှိရဲတချို့ခါလေးတို့အရင် dance studio ကဆိုလို့ရှိရင်ဒီနှလုံးယောဂကုဆရာဝန်ကြီးရေးပါရတော့မှနှလုံးယောဂတဲ့တွေကိုကခိုင်းတယ်ဘာလို့ကခိုင်းလဲဆိုခါလေးတစ်ခါမေးဘူးရဲ့ဆရာကြီးတယောက်ကိုလေအာနှလုံးယောဂရှိရောကလို့မရဘူးလားပေါ့နော်ကရင်ဟိုဒီကောင်မလေးပေါ့ဒီခါလေးရဲ့တန်တန်းသားတခုခုများဖြစ်သွားမှာလားခါလေးကဘလို့နီးမျိုးနဲ့ train ရမလဲဆိုတော့သူဆိုပြောဘူးရဲ့မဟုတ်ဘူးရဲ့ကပါဘာဖြစ်ဆိုတော့ကရဲ့အတွက်သူ့အားနှလုံးအားပိုကောင်းလာမယ်ပြီးတော့ပို့ပြီးတော့သူ့အတွက် exercise ကဖြစ်တယ်ပေါ့နော်ဆိုတော့ဟိုတော်တော်များများဆရာဝန်တွေအောင်မှခါလေးတို့အကကိုကျန်းမာရေးရအောင်ဟို
recommend ပေးရပေါ့เนาะအဲ့အတွက်ကချင်းအဖြစ်တော့ဒီကျန်းမာရေးလည်းကောင်းမယ်ပြီးတော့ကိုယ့်ရဲ့ body ကိုလည်းကိုဘာပဲပြောပြောအနေချင်းတော့ထိန်းထားနိုင်တယ်ပေါ့เนาะဟုတ်